မိုကရက်တစ်ပါတီကအများစုနဲ့ထိန်းချုပ်ထားတဲ့အောက်လွှတ်တော်မှာကုသရောဂါဆိုင်ရာအမေရိကန်ရဲ့ထိပ်တန်းပညာရှင်ဒေါက်တာအန်တိုနီဖောင်ချီကဗုဒ္ဓဟူးနေ့ကြားနာပွဲမှာထပ်ဆိုဖို့ရှိတဲ့ကိစ္စကိုသမ္မတထရမ့်ကပိတ်ပင်ခဲ့ပါတယ်။ Republican Party ကထိန်းချုပ်ထားတဲ့အထက်လွှတ်တော်မှာတော့နောက်ကလေးပတ်မှာလုပ်မယ့်ကြားနာပွဲမှာပြောဆိုဖို့စီစဉ်ထားတဲ့ကြားမှာပဲအောက်လွှတ်တော်ကြားနာပွဲမှာထပ်ဆိုဖို့ကြတော့သမ္မတထရမ့်ကတားမြစ်လိုက်တာပါ။ပြည်내တချို့ကပိတ်ဆို့ကန့်သတ်မှုတွေကိုစတင်ဖြေလျှော့ပေးနေတဲ့အချိန်မှာပဲယောဂထိန်းချုပ်ရေးဗဟိုဌာန Director ဟောင်းTom Frieden ကတော့ There will be tragically at least 100ဒီလကုန်လောက်အထိကိုဗစ်ရောဂါကြောင့်တည်ဆုံးသူပေါင်းတသိန်းဝန်းကျင်အနည်းဆုံးရှိလာနိုင်တယ်လို့ပြောဆိုသွားတာပါ။တော်တော်လုပ်ငန်းတွေပြန်ဆပြီဆိုတာနဲ့ကပ်ရောဂါကိုကင်တွယ်ဆောင်ရွက်မှုပေါ်ပို့ပြီးမေးခွန်းထုတ်နေကြပါတယ်။ Should the country be reopening now? တိုင်းပြည်ကိုပြန်ဖွင့်ဖို့တင်ပါပြီလား။အစင်းနဲ့ဖြစ်ကြပါပြီလား။စက်သက်စစ်ဆေးမှုတွေအပြည့်အဝမရှိဘဲစီးပွားရေးလုပ်ငန်းတွေပြန်ဖွင့်ပေးတာဟာတာဝန်မဲ့ရမကြဘူးလားလို့မေးခွန်းထုတ်လိုက်ပါတယ်။နိုင်ငံအနှံ့မှာလည်းကိုရိုနာဗိုင်းရပること်စ်ကြောင့်ပိတ်ထားတာတွေကိုစန့်ကျင်ကန့်ကွက်နေကြပါတယ်။ဒါကတော့လူမှုကျန်းမာရေးနဲ့စီးပွားရေးပြိုလဲမှုအကြားဟန်ချက်ညီအောင်ထိန်းချုပ်ရမယ့်အရေးအကြီးအကျယ်အငင်းပွားစရာဖြစ်နေတာကိုအထင်ရှားပြသနေတာပါလို့ Republican အောက်လွှတ်တော်အမတ် Tom Cole ကထောက်ပြပါတယ်။ Even though the fight against COVID-19 is far from overCOVID-19 တိုက်ဖြစ်ရေးအလှမ်းဝေးနေသေးပေမဲ့လို့လေစီးပွားရေးလုပ်ငန်းတွေပိတ်ထားဖို့နဲ့အလုပ်သမားတွေအိမ်မှာပဲနေကြရမယ်ဆိုတာကတော့ရေရှည်အတွက်ရွေးရမယ်နည်းလမ်းမဟုတ်ပါဘူး။ကျွန်တော်တို့ရဲ့စီးပွားရေးပြန်ပြီးနလန်းထူလာဖို့လိုပါတယ်။အမေရိကန်တွေအလုပ်ပြန်လုပ်ကြဖို့လိုပါတယ်လို့ပြောသွားတာပါ။လူမှုကျန်းမာရေးကျွမ်းကျင်ပညာရှင်တွေကတော့မှန်ကန်တဲ့အရင်းမြစ်တွေသာရှိမယ်ဆိုရင်တော့လုပ်ငန်းတွေပြန်လည်လည်ပတ်ဖို့ဖြစ်နိုင်တယ်လို့ဆိုပါတယ်။Even as we move towards reopening and as some ကျွန်တော်တို့လုပ်ငန်းတွေပြန်ဖွင့်ကြပြီဆိုရင်တောင်မှချွတ်ပြည်နယ်တွေမှာဒီလိုဆုံးဖြတ်ချက်ချရတဲ့အချိန်မှာလုပ်စရာတွေအများကြီးလိုအပ်နေပါသေးတယ်။ဥပမာရောဂါရှာဖွေရေးနဲ့သက်ဆိုင်တဲ့စွမ်းရည်တွေနောက်ရောဂါကူးစက်သူနဲ့ထိတွေ့မှုခြေရာကောက်တဲ့လုပ်ငန်းတွေဒါတွေကိုတိုးပြီးတော့အာယုံဆိုင်အလုပ်လုပ်ကြဖို့လိုအပ်နေပါသေးတယ်။ဒီကိစ္စတွေကိုရက်မပြစ်ဘဲနဲ့ဆက်လုပ်သွားကြရအောင်မှာပါလို့ Johns Hopkins တက္ကသိုလ်ကဒေါက်တာ Caitlin Rivers ကပြောဆိုသွားတာပါ။ဒီမိုကရက်တစ်ဘက်ကတော့ Trump အစိုးရအဖွဲ့ဟာတနင်္ဂနွေလုံးအတိုင်းအတာနဲ့မဟာဗျူဟာချပြီးစမ်းသပ်စစ်ဆေးတာမျိုးမရှိကြောင်းနဲ့ကျန်းမာရေးဝန်ထမ်းတွေအတွက်အကာအကွယ်ဝတ်စုံတွေနဲ့လိုအပ်တဲ့ပစ္စည်းအထောက်ပံ့တွေပေးဖို့လည်းပြက်ကွက်ခဲ့တယ်လို့ဝေဖန်နေကြပါတယ်။ Trump ကတော့အခုလိုကျန်းမာရေးဝန်ထမ်းတွေရဲ့လိုအပ်ချက်မပြည့်စုံမှုတွေနဲ့ပတ်သက်လို့ ABC သတင်းဌာနရဲ့မေးမြန်းချက်မှာသမ္မတအိုဘားမားကိုအပြစ်ဖို့လိုက်ပါတယ်။The last administration left us nothing. အရင်အစိုးရအဖွဲ့ကကျွန်တော်တို့အတွက်ဘာမှချမှတ်ထားခဲ့ဘူး။ဒါကြောင့်ခုလိုဖြစ်ရတာ။ကျွန်တော်တို့မှအသက်ရှူဆက်တွေလည်းမရှိဘူး။စေဝါဆိုင်ရာလိုအပ်တဲ့ပစ္စည်းပစ္စည်းတွေလည်းမရှိဘူး။ကျွန်တော်တို့မှစမ်းသပ်စရာလည်းမရှိဘူးလို့ပြောသွားတာပါ။အင်ဂျူရောရဲ့ကိုရိုနာဗိုင်းရပ်စ်အရေးဆောင်ရွက်ချက်တွေကိုဒီမိုကရက်ပါတီဘက်ကရှေ့သတင်းပတ်မှာအရှိန်တိုးမြင့်ပြီးစစ်ဆေးတော့မှာဖြစ်ပါတယ်။အစိုးရထိတ်တန့်သိပ္ပံပညာရှင်တယောက်ရဲ့ထွက်ဆိုချက်ကိုလည်းကြားနာတော့မှာမို့သမ္မတထရမ့်ရဲ့အခုလိုပြောဆိုချက်တွေအပေါ်ပိုပြီးစမ်းစစ်လာကြတော့မှာဖြစ်ပါတယ်။မျက်ဖျားဆေးကကိုရိုနာဗိုင်းရပ်စ်ကိုကုနိုင်တယ်ဆိုပြီးသမ္မတထရမ့်ဟာလူမှုနားလည်မှုလွှဲအောင်လုပ်ခဲ့တယ်လို့ဒေါက်တာရစ်ဘရိုက်ကလွှတ်တော်မှာထွက်ဆိုဖို့ရှိနေတယ်လို့ VOA ရဲ့လွှတ်တော်သတင်းတောက်ကက်သရင်းဂျစ်ဆင်ကသတင်းပေးပို့ထားတာပါ။ကျွန်မခင်ဆိုဝင်ပါ။